လာမယ့်အစိုးရသိလက်ထက်မှာမြန်မာနိုင်ငံရဲ့ကျန်းမာရေးစောင့်ရှောက်မှုကောင်းမွန်လာစေဖို့အတွက်ပုဂ္ဂလိကပိုင်နဲ့အစိုးရပိုင်တို့ပူးပေါင်းပြီးတော့ကျန်းမာရေးစနစ်ကိုပြောင်းလဲဖို့လိုအပ်နေတယ်လို့ဆရာဝန်တွေကသုံးသပ်ပါတယ်။နွယ်ညီသတင်းပေးပို့ထားပါခင်ဗျာ။မြန်မာနိုင်ငံရဲ့ကျန်းမာရေးစောင့်ရှောက်တဲ့စနစ်ဟာလက်ရှိအချိန်ထိလူတိုင်းအနာရောဂါကင်းဝေးရေးဆိုတဲ့စောင့်ဖို့အတိုင်းဖြစ်လာခြင်းမရှိသေးပါဘူး။နောက်တက်လာမယ့်အစိုးရအသည့်အနေနဲ့လူတိုင်းဈေးနှုန်းသက်သာစွာနဲ့မိမိတို့တက်နိုင်တဲ့ငွေကြေးနဲ့ကျန်းမာနိုင်ခွင့်ရရှိမယ့်အခွင့်အရေးတွေကိုလှုပ်ဆောင်ပေးသင့်တယ်လို့အထွေထွေယောဂါကုသတဲ့ဆရာဝန်တို့ကသုံးသပ်ထားပါတယ်။ကိုယ်စလဲတွေကိုဒေါ်စုကနမူနာအနေနဲ့အမိုက်တွေကောက်ခိုင်းပေးလေ။တော့သူ့မြို့နယ်မှာပြောတော့အဲ့တော့ဒါအတွဲတယ်။ဒီကိုယ်စလဲတွေကပဲသူတို့မြို့နယ်မှာပြန်ပြီးတော့ primary health care team သူတို့က supervisor သူတို့ကအကြံပေးသူတို့ရှင်ဥက္ကဋ္ဌလုပ်ပြီးတော့တောင်ရှင်မြို့နယ်ဆရာဝန်နဲ့ GP ဆရာဝန်နဲ့ပေါင်းကူးတဲ့လုပ်ငန်းစဉ်တွေရေးဆွဲရမယ်။အဲ့ဒါဆိုရင်ခုနကလူလူအောက်ခြေလူလူကဒီလူတွေလည်းအားကိုးလာမယ်။ကျွန်တော်တို့လူနာတွေပြန်ပါမှာကုနေဆရာလည်းမြို့နယ်ဆရာနဲ့ချိတ်ဆက်သွားပြီ။အဲ့တော့အဲ့ဒီ team တွေနဲ့ပေါ့ပူးပေါင်းတဲ့ micro siemens jet တို့ micro နဲ့တောင်ရှိအနုစိတ်ကျန်းမာရေး siemens jet ကလေးကိုဆွဲပြီးမယ်ဆိုလို့ရှိရင်တော့ကျွန်တော်ထင်တယ်ကျန်းမာရေး synergy ကပြန်လည်ပြီးတော့ကောင်းလာပါ။ကျန်းမာရေးစောင့်ရှောက်မှုတွေကောင်းမွန်မှုအတွက်စနစ်ပြောင်းလဲဖို့လိုအပ်ပြီးဆရာဝန်တွေကျန်းမာရေးစောင့်ရှောက်မှုပေးနေတဲ့အခြားအဖွဲ့အစည်းမှဆရာဆရာမတွေကိုလည်းတင်နန်းတွေပေးဖို့လိုအပ်ပါတယ်။လူတင်နှန်းတွေပြီးမှသာလူနာတွေကိုအသိပညာပြန်လည်မျှဝေနိုင်မှာဖြစ်တယ်လို့မြန်မာနိုင်ငံဆရာဝန်အတင်းကဆရာဝန်တဦးကပြောပါတယ်။ကျမရေးဦးဆောင်ချမှုပြီးတော့ဝန်ထမ်းများအားလုံးဝန်ထမ်းဆိုတာဒီကျမပြောတဲ့တမနာပြုရင်ပေါ့ဘတ်ကဲထရန်ဆိုသူတို့နဲ့တူနော်ကျမရေးဦးဆောင်ချမှုပြီးတော့လူတွေအားလုံးဝန်ထမ်းရဲ့ health education နဲ့ education ရပညာပေးရုံနဲ့မကအောင် health promotion သူတို့ရဲ့ဒီလူတယောက်ဟာသိတယ်ကျမ်းမာရေးတိပေမဲ့လိုက်နာဝတ်ခင်းရင်သူတို့ practice behavior change အဲ့ဒီထိသွားရမယ်နော်လူတယောက်ကိုဆိုတော့အဲ့ဒါတွေကိုလည်းလုပ်ရမယ်ဆိုလို့ရှိရင်ဟိုစိုးစိုးကပြောသလိုဒီဆရာဝန်တွေရောဒီတက်တင်နာလေးတဲ့ super bye အဲ့ဒီသူတို့ primary ဟိုအထိသွားနိုင်တဲ့လူတွေကိုသွားပြီးတော့ DOD ခေါ်တာပေါ့ပြန်ပြီးတော့အသိပညာပေးရမယ်မြန်မာနိုင်ငံမှာလည်းအစိုးရနဲ့နိုင်ငံတကာအာမခံကုမ္ပဏီတွေနဲ့ပူးပေါင်းပြီးကျမ်းမာရေးအာမခံဌာနလေးတွေဖွင့်လှစ်မယ်ဆိုရင်အခြေခံလူရန်းစားတွေအနေနဲ့အခမဲ့စေကူသားခွင့်တွေကိုရရှိမှာဖြစ်တယ်လို့ဒေါက်တာမြဦးကပြောပါတယ်အစိုးရနဲ့နိုင်ငံတကာအာမခံကုမ္ပဏီနဲ့ပေါင်းပြီးတော့အာမခံဌာနလေးကိုဖွင့်ရမယ်။ဒီကဗျားဟာတလကို1000သွင်းရမယ်ဖြစ်ကောင်းဖြစ်မယ်။900သွင်းရတယ်ဖြစ်ကောင်းဖြစ်မယ်။အဲ့ဒီပုံမှာမူတည်ပြီးတော့ဘာတွေဘာတွေကိုလုပ်ပေးနိုင်လဲခလေးမွေးတာအခမဲ့။ဟုတ်လား။ဦးတက်ခွေးတာအခမဲ့။နောက်ဆုံးသိန်း90သိန်း100ကုန်တဲ့အထိကိုအခမဲ့အဲ့လိုပြောလို့သာပါမယ်။အဲ့ဒီကာမခံကိုကျွန်တော်တစ်နှစ်စာထားမယ်နှစ်နှစ်စာထားမယ်။ဘာမှမဖြစ်ရင်တော့ဒီတလသွင်းတဲ့1000အာမခံကုမ္ပဏီကသိမ်းမှာပေါ့။နော်လူတိုင်းလည်းအများအားဖြားနာနေတာမဟုတ်ဘူးเนาะနောက်ကကာွယ်စည်းထူကြတယ်ကျွန်တော်အလကားလုပ်ပေးမယ်အဲ့လိုပေါ့အမခံရဲ့အမောင့်ကိုဒါမျိုးတွေကိုလူတွေကိုနားလည်အောင်အဲ့ဒါကငါတို့ကနေ့စဉ်နေ့စဉ်ပတ်စံစုနေတဲ့သဘောပဲနော်အဲ့လိုမျိုးလူပြင်ပညာပေးပြီးတော့အမခံစနစ်တွေကိုကျွန်တော်တို့လုပ်မယ်မြန်မာနိုင်ငံမှာစာမလက်မှတ်မှတ်ပုံတင်ထားတဲ့ဆရာဝန်ပေါင်း4000ကျော်ရှိပြီမယ်အစိုးရလည်းဝင်ရောက်လုပ်ကင်နေတာက1000ဝန်းကျင်နဲ့ပြင်ပစေခန်းဖွင့်တဲ့ဆရာဝန်က18000နီးပါးရှိပြီးကျန်တာကတော့အပြင်စီးပွားရေးလုပ်ကင်နေကြတာဖြစ်တယ်လို့သိရပါဗျ။ကျမနွေနီပါ